ဒီနေ့မှာကျွန်တော်သုံးနေတဲ့အိတ်အကောင့်ဟာဒီလိုဖြစ်သွားပါတယ် disable ဖြစ်သွားပါတယ် urgent your 8 account disable from advertising ဆိုပြီးတော့ဖြစ်ပါတယ်ဒါကိုကျွန်တော်ဘယ်လိုဖြစ်ရှင်းရမလဲဆိုတော့မိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာဒါ disable 8 account ဒီလိုဖြစ်သွားပါတယ်ခင်ဗျာဆိုတော့ request review ဆိုတဲ့နေရာကိုနှိပ်လိုက်ပါဒီနေရာမှာကျွန်တော်တို့ continue ကိုဆက်ပြီးနှိပ်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ test တွေမေးမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုပြန်ပြီးရိုက်ပြမှာဖြစ်ပါတယ် audio လေးကိုနှိပ်လိုက်ပါခင်ဗျာ A J Y Y S J သူပြောတဲ့ကဏ္ဍတွေကိုမှတ်သားပြီးတော့ကျွန်တော်တို့ပြန်ဖြည့်ရမှာဖြစ်ပါတယ်ဒီ box လေးမှာပြန်ဖြည့်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင် continue ကိုနှိပ်လိုက်ပါဒီနေရာမှာကျွန်တော်တို့မှတ်ပုံတင်ရမောင်းလိုင်စင်သို့ဒီမို့ passport တစ်ခုခုတင်ရမှာဖြစ်ပါတယ်ကျွန်တော်မှတ်ပုံတင်နဲ့ ID တင်မှာဖြစ်ပါတယ်ခင်ဗျာပုံတင်ပြီးရင် submit ဆိုတဲ့နေရာကိုနှိပ်လိုက်ရမှာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုးပြဿနာတွေကိုအခုခါနဲ့ဆိုရင်2ကြိမ်လောက်ကြုံတွေ့ရပြီဖြစ်ပါတယ်အရင်တစ်ကြိမ်လဲကျွန်တော် ID ကိုတင်ပြီးဖြစ်တဲ့ကြောင့်သူကကျွန်တော်ထပ်ပြီးစစ်ဆေးနေတာဖြစ်ပါတယ်ခင်ဗျာဒါကကျွန်တော်ပထမတစ်ကြိမ်တင်ပြီးပြီဆိုတဲ့အတွက်ကြောင့်သူကပြန်ပြီးတော့ဘာကြောင့် review တင်တာလဲလို့ထပ်မေးတာဖြစ်ပါတယ်ကျွန်တော်က Facebook ရဲ့ policy ကိုတည်တည်ချာချာမသိဘူးမသိလို့ပါလို့ကျွန်တော်ဒီမှာရွေးချယ်လိုက်ပါတယ်ခင်ဗျာရွေးချယ်ပြီးတော့ကျွန်တော် submit ကိုနှိပ်လိုက်ပါတယ်ခင်ဗျာ review လုပ်တဲ့လုပ်ငန်းစဉ်ဟာတစ်ခါတလေမှာ2ရက်3ရက်လောက်ကြာပါတယ်ကျွန်တော်မှာတော့အခုပဲမေးဝင်လာပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်စာဝင်လာပါပြီခင်ဗျာအရေးပေါ်ဒီမှာကျွန်တော်အကောင့်ကိုပြန်လဲရရှိသွားပါပြီခင်ဗျာဟုတ်ကဲ့ဒါကကျွန်တော် disable ဖြစ်တဲ့အဲ့အကောင့်ကိုဘယ်လိုမျိုးဖြည့်ရှင်းရမလဲဆိုတာမိတ်ဆွေတို့ကိုဒီနေ့မျှဝေလိုက်ရခြင်းဖြစ်ပါတယ်ပို့ပြီးတေချာအောင်ကျွန်တော် ADS manager တွေကိုဝင်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်အကောင့်ဟာဒီမှာ edit ဖြစ်နေပါပြီကျွန်တော်အကောင့်ကိုကျွန်တော်ရဲ့ 8 အကောင့်ကိုပြန်လဲရရှိသွားပြီဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော် campaign တွေကိုပြန်ပြီးတော့စလုပ်လဲရပါပြီခင်ဗျာအကောင့်ဟာ disable ဖြစ်သွားမယ်ဆိုရင်ဘယ်လိုဖြည့်ရှင်းရမလဲဆိုတာကျွန်တော်ဒီကနေ့မှာတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေများအားလုံးပဲအဆင်ပြေကြပါစေခင်ဗျာ